အားလုံးမင်္ဂလာပါဒီနေ့မှာတော့လက်ရှိ mobile phone တွေအားလုံးထဲမှာရောထွက်ခဲ့တဲ့ iPhone series တွေအားလုံးထဲမှာရောဒီမှာအကောင်းဆုံးကင်မရာစနစ်ကိုတက်ထားတဲ့ series လို့ပြောလို့ရတယ် iPhone 50 Pro Max ရဲ့ကင်မရာ feature တွေအကြောင်းကိုအပြည့်စုံပြောပြချင်ပါတယ်ပထမဆုံးအနေနဲ့ဒီဓာတ်ပုံ feature အနေနဲ့ပြောမယ်ဆိုရင် Apple ကတော့ communication နဲ့ photography လို့သုံးပါတယ်တနည်းအားဖြင့်တော့သူ့ရဲ့ hardware ဒီ iPhone 15 Pro Max မှာတက်ထားတဲ့ Pro series တွေအားလုံးမှာတက်ထားတဲ့ A17 Pro chip ရဲ့ hardware ရောဒီ iOS ရဲ့ software ရောနှစ်ခုပေါင်းပြီးတော့မှအကောင်းဆုံးဓာတ်ပုံပုံထွက်ရအောင် computation နဲ့ photography အနေနဲ့ရအောင်လုပ်ပေးထားတာဖြစ်ပါတယ်အဲ့တော့သူမှာခါတိုင်း iPhone 14 series လိုပဲ Pro series မှာတော့ lens 3 လုံးပါတယ်ဒါပေမဲ့လည်းဒီ lens 3 လုံးရဲ့သူ့ရဲ့ focal lens ကတော့ professional 3တဲ့ level မှာဆိုရင် lens 9 လုံးတက်ထားတာနဲ့ညီမျှပါတယ်ပထမဆုံး main lens အနေနဲ့ဆိုရင်တော့ main lens ရဲ့ focal lens က 24 28 35ဆိုတဲ့ဒီ professional portrait ရိုက်တဲ့အချိန်မှာအများဆုံးသုံးတဲ့ focal lens range ကို main camera မှာထည့်ပေးထားပါတယ်iPhone 15 Pro Max ရဲ့လူပြောများတဲ့ဒီ Tele Lens feature ကတော့ 𝗘𝗃𝗵လို့ခေါ်တဲ့ပုံမှန်ဆိုရင်ဒီ focal lens များတဲ့ lens ကြီးတွေကပုံမှန် camera မှာဆိုရင်တော့ lens ကြီးကထွက်နေမှာဖြစ်ပါတယ်ဒါမှမဟုတ်ဒီ phone body ထဲမှာပဲခောက်ပြီးတော့ 𝗘𝗃𝗵 lens လို့ခေါ်တဲ့ဒီအလင်းတွေကိုရိုင်ပြီးတော့မှ lens ကြီးကိုအပြင်ထွက်မနေပဲနဲ့ focal lens 120mm နဲ့ညီတဲ့ Tele Lens ကြီးကိုဒီ iPhone 15 Pro Max series မှာထည့်ပေးထားတာဖြစ်ပါတယ်အဲ့တော့15 Pro Max series မှာပဲဒီ focal lens 120mm ရှိတဲ့lens ကပါပြီးတော့ရိုးရိုး15 Pro series မှာတော့ 77mm ရှိတဲ့ focal lens ပဲပါမှာဖြစ်ပါတယ်ဒီ focal lens တွေညီချင်းကြီးချင်းအပြင်အဝေးရပုံတွေကိုတကယ်ကို quality ပြည့်တဲ့ optical zoom feature ကိုရမှာဖြစ်ပါတယ်ကျွန်တော်ဓာတ်ပုံမှာဆိုရင် optical zoom ရှိတယ် digital zoom ရှိတယ်အဲ့တော့ optical zoom ဆိုရင်တော့တကယ်ကို lens ကနေပြီးတော့တကယ်ရတဲ့အရာသာရုပ်ထွက် quality ကိုပေးမှာဖြစ်ပြီးတော့ digital zoom ဆိုရင်တော့ဆွဲလို့ရတာပဲရှိမယ်ကိုယ့်ရဲ့ဓာတ်ပုံကြီးကတော့ဖွာထွက်နေမှာဖြစ်ပါတယ်digital zoom အနေနဲ့ဆိုရင်လည်းဒီ Tele Lens တက်ထားတဲ့နေရာမှာအစပေါင်း25စာထိဆွဲလို့ရမှာဖြစ်ပါတယ်ဒါပေမဲ့ focal lens 120mm ရဲ့ optical zoom နဲ့ digital zoom 25ဆွဲထားတဲ့ရုပ်ချက်ချင်းရှင်းတဲ့ချိန်ကြရင်တော့အလုံးဝကိုကွာထွက်နေမှာဖြစ်ပါတယ်အဲ့တော့အချိန်များစုမှာ optical zoom နဲ့ Apple ဒီ15 Pro Max series မှာ default ပေးတဲ့ focal lens တွေကိုချိန်ပြီးတော့ရမယ် optical zoom တွေနဲ့ပဲရိုက်သွားမှာဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ digital zoom ဆိုရင်တော့ပါတာပဲရှိမယ်အရင်ကြီးကောင်းတဲ့ရုပ်ထက်ကိုတော့ရမှာမဟုတ်ပါဘူး ultra wide lens အနေနဲ့ဆိုရင်တော့အဲ့ဒီမှာ 30mm focal lens ရှိတဲ့အရင်ကျဲတဲ့ range ရှိတဲ့ focal lens ကိုထည့်ပေးထားပါတယ်နောက်ထပ်ကင်မရာရဲ့ဓာတ်ပုံ feature တစ်ခုကတော့ macro lens ဖြစ်ပါတယ်ပုံမှန်ကတော့ iPhone 14 series မှာစပြီးတော့ပါပြီးတော့မှအခုဒီ iPhone 15 series မှာလည်း ultra wide lens တက်ထားတဲ့နေရာမှာ micro lens တက်ထားတာဖြစ်ပါတယ်ဒီနေရာမှာကိုယ့်ရဲ့ရိုက်ကူးနေတော့မှအနည်းငယ်ရိုက်ပြီးတော့အချိန်ကြာရင် micro lens ကို auto ပြောင်းနေတယ်ဆိုရင်တော့ setting ကင်မရာမှာရှိတဲ့ micro control ဆိုတဲ့ tab လေးကိုဖွင့်ပေးရမှာဖြစ်ပါတယ်အဲ့လိုဖွင့်ထားလိုက်မယ်ဆိုရင်တော့ကိုယ့်ရဲ့ရိုက်ကူးနေတော့မှဘယ် default lens ကိုပဲချိန်ထားသည်ဖြစ်စေအနည်းငယ်ကတ်လိုက်သည်ဆိုတာနဲ့ micro lens ကိုအလိုလျောက်ပြောင်းပေးသွားမှာဖြစ်ပါတယ်အဲ့လိုမဟုတ်ပဲဒါလေးကိုပိတ်ထားလိုက်မယ်ဆိုရင်တော့ ultra wide lens ကိုအရင်ချိန်ပြီးမှသာလျှင် micro lens ကိုပြောင်းပေးမှာဖြစ်ပါတယ် iPhone 14 Pro Max ရဲ့ဒီ main camera ရဲ့ focal lens ကိုရိုက်ကူးနေတဲ့အချိန်မှာ tap လုပ်ပြီးတော့ပဲfocal lens တွေပြောင်းသွားလို့ရပါတယ်24 28 35ဆိုပြီးတော့နှိပ်ပြီးတော့ပြောင်းလို့ရပါတယ်ဒီနေရာမှာသူ့ရဲ့ default lens focal lens ကိုချိန်နေတယ်ဆိုရင်လည်း setting ကင်မရာထဲမှာရှိတဲ့ဒီ default main camera ရဲ့ focal lens နေရာမှာဝင်ပြီးတော့မှ default focal lens ကိုချိန်ထားလို့ရပါတယ်ကျွန်တော်တို့ဒီမှာတော့24mm focal lens ကို default ထားပါတယ်အဲ့လိုပဲ additional focal lens တွေရှိတဲ့ lens တွေကိုလည်းသုံးရင်လည်းဆိုရင်ဖွင့်ထားမယ်မသုံးရင်ဘူးဆိုရင်ပိတ်ထားလို့ရပါတယ်အဲ့ဒါဆိုရင်တော့ဖွင့်ထားလိုက်မယ်ဆိုရင်တော့ tab နှိပ်သွားတာနဲ့ default focal lens ကနေပြီးတော့မှကိုထပ်ပြီး additional လုပ်ထားတဲ့ focal lens တွေကိုပြောင်းသွားပေးမှာဖြစ်ပါတယ်ကင်မရာရဲ့ screen မှာလည်းရိုက်ကူးနေတဲ့အချိန်ကျရင်သူ့ရဲ့ level ကို composition level လေးကိုဖွင့်ထားလို့ရပါတယ်ဒီ composition level လေးကိုဖွင့်ထားဖို့အတွက်ဆိုရင်တော့ setting ကင်မရာထဲမှာရှိတဲ့ composition နေရာမှာ level ဆိုတဲ့ဒီ button လေးကိုဖွင့်ပေးရမှာဖြစ်ပါတယ်ဒီ level လေးက haptic feedback အနေနဲ့လည်းချိန်ထားတာဖြစ်တဲ့အတွက် level ကိုက်ပြီဆိုတာနဲ့ဖုန်းမှာတုံပြီးတော့မှ level ကိုက်ပြီဆိုတဲ့အကြောင်းလေးကိုအသိပေးနေမှာဖြစ်ပါတယ် iPhone 15 series တွေရဲ့ဒီ silent button နေရာမှာ action button ဖြစ်သွားတဲ့အတွက်ဒီခုကို video ဓာတ်ပုံရိုက်ကူးတဲ့နေရာမှာလည်း action button လေးကိုကင်မရာ application ကိုဖွင့်တဲ့ button ဖြစ်ပြောင်းလို့ရပါတယ်အဲ့လို set လုပ်ပြီးဆိုတော့လည်း action button လေးကိုဖိထားလိုက်မယ်ဆိုရင်တော့ကင်မရာ application လိုလည်းတက်လာမှာဖြစ်ပါတယ်ထပ်ပြီးနေမယ်ဆိုရင်တော့ကို default ပေးထားတဲ့ဓာတ်ပုံဆိုရင်လည်းဓာတ်ပုံရိုက်မှာဖြစ်ပါတယ် video ဆိုရင်လည်း video ရိုက်ကူးသွားမှာဖြစ်ပါတယ်ဓာတ်ပုံ resolution အနေနဲ့ iPhone 14 series မှာ 12 megapixel ပဲရတာနေပြီးတော့အခု15 series မှာတော့
24 megapixel ဒီကြမှာဖြစ်ပါတယ်ဒီလိုပဲ48 megapixel ကတော့ရဲ့နဲ့ရကျင်နေဆိုရင်တော့ raw format အနေနဲ့ ProRes format အနေနဲ့ရိုက်မှရပြီမဲ့အခု iPhone 15 series မှာတော့ ProRes မှာလည်းရတယ်Apple ကနေပြောထားတဲ့ high efficiency image file format HEIF format မှာလည်း48 megapixel နဲ့ရိုက်မယ်ဆိုရင်ရိုက်လို့ရပါတယ်ဒီလိုရိုက်ဖို့အတွက်ဆိုရင်တော့ setting camera ထဲမှာရဲ့ format မှာဝင်ပြီးတော့မှphoto mode နေရာမှာလည်း megapixel 24လား12 megapixel လားပြောင်းလို့ရတယ်လို့Pro default နေရာမှာလည်း HEIF maximum မှာ48 megapixel ကိုရွေးထားလို့ရပါတယ်အဲဒီလိုရွေးထားပြီးဆိုတာနဲ့ကိုယ့်ရဲ့ဓာတ်ပုံရိုက်တဲ့နေရာမှာကိုက raw format ရိုက်မယ်ဆိုတာနဲ့ raw format လေးနှိပ်ပေးရမှာဖြစ်ပါတယ်အဲ့လိုပဲ HEIF format နဲ့ maximum 48 megapixel ဆိုရင်လည်းဒီ scene ကို megapixel 48 megapixel နဲ့ရိုက်တဲ့ format လေးကိုဒီ phone screen မှာပဲနှိပ်ပြီးတော့ရွေးလိုက်အောင်မှာဖြစ်ပါတယ် iPhone 15 series မှာကိုရိုက်တဲ့ရိုက်ကူးခွင့်မှာရှိတဲ့ကိုရဲ့ဓာတ်ပုံ frame ထဲမှာရှိတဲ့ object တွေကိုအလိုလျောက် detect ဖြစ်ပါတယ်လူလားလိမ့်ဆန်လားကားလားစသဖြင့် detect ဖြစ်ပါတယ်ဒီလို detect ဖြစ်ပြီးဆိုတာနဲ့ကိုရဲ့ C မှာ focal length တွေကိုဝင်ပြီးတော့ချိန်လို့ရပါတယ်အဲ့လိုပဲ portrait mode မှာဆိုရင်လည်းဒီ focal length တွေဝင်ပြီးတော့ပြောင်းပြီးတော့ရိုက်လို့ရပါတယ်အဲ့လိုရိုက်ကူးထားတဲ့ပုံတွေကိုမှနောက်ပိုင်းမှာရိုက်ပြီးတဲ့ edit တွေကို edit မှာဝင်ပြီးတော့မှ focal length ကိုပြန်ပြီးတော့ချိန်ပြီးတော့မှ focus area တွေကိုပြန်ပြီးတော့ချိန်မယ်ဆိုရင်လည်းရပြီးဖြစ်ပါတယ်နောက်ထပ် iPhone 15 Pro series မှာလုံးဝတိုးတက်ပြောင်းလဲသွားတဲ့အပိုင်းကတော့ iPhone Videography ဖြစ်ပါတယ်Videography ကပြောမယ်ဆိုရင်ရှေ့ပိုင်းကပြောတဲ့ Photography တက်ကိုပို့ပြီးတော့မှအခု15 series မှာပို့ပြီးတော့အဆင့်မြင့်ပါတယ်ပြောမယ်ဆိုရင် professional grade level ထိရှိတဲ့ video footage တွေကိုအခု iPhone 15 Pro series နဲ့ Pro Max series တွေမှာရိုက်ကူးလာနိုင်မှာဖြစ်ပါတယ်အဲ့ဒါကတော့ iPhone 15 Pro Max မှာ video တွေကို professional dynamic range ပုံမြင့်နဲ့ lock mode နဲ့ရိုက်လို့ရတာဖြစ်ပါတယ်အဲ့လိုမျိုး Apple iPhone မှာ ProRes အနေနဲ့ဟိုမှာ lock mode နဲ့ရိုက်တာဒီ iPhone series မှာရောတခြားဖုန်းတွေအားလုံးမှာရောပထမဆုံးလို့ပြောလို့ရပါတယ်ဒီ lock mode နဲ့ရိုက်ခြင်းအပြင် dynamic range ကျသွားမယ်color grading လုပ်မယ်ဆိုရင် post production မှာ color grading လုပ်မယ်ဆိုလည်းလုပ်လို့ရပါတယ်lock mode နဲ့ရိုက်တယ်ဆိုရင်တော့ကိုရိုက်တဲ့ set ရဲ့ရှိသမျှ color information အကုန်လုံးကိုရယူပြီးတော့မှရိုက်ကူးတဲ့ mode ဖြစ်ပါတယ်အဲ့ဒီအတွက်အဲ့လိုမျိုးရိုက်ကူးထားတဲ့ video ကို file size တော့ကြည့်မယ်ဒါပေမဲ့ post production မှာ color grading လုပ်တာတွေရောတခြားပြင်ဆင်တာတွေရောမှာပို့ပြီးတော့low light performance တွေရောမှာပို့ပြီးတော့ကောင်းလာမှာဖြစ်ပါတယ်အဲ့လိုမျိုးရိုက်ဖို့အတွက်ဆိုရင် 4K ကို60 frame per second ဒီ low mode ကို spot ဖြစ်တာဖြစ်တဲ့အတွက်4K 60 frame per second မှာဆိုရင်တော့ external SSD တက်ပြီးတော့မှရိုက်ရမှာဖြစ်ပါတယ်ဒီလိုမျိုး Type C external SSD တက်ဖို့အတွက်ကလည်း iPhone Pro series ရဲ့ A17 Pro chip မှာပဲ USB spot ပါလာဖြစ်တဲ့အတွက်အဲ့ဒီလိုမျိုး Pro series မှာပဲဒီလိုမျိုး external တက်ပြီးတော့ရိုက်တဲ့ mode ကိုပါမှာဖြစ်ပါတယ်ဒီ log video อ่ะဆိုရင်လည်း Academy Color Encoding System ACE လို့ခေါ်တဲ့တစ်ကမ္ဘာလုံး frame production မှာအသိမှတ်ပြုထားတဲ့ Color Encoding System ကိုအထောက်ပံ့ပေးတဲ့စနစ်ကိုအခု iPhone ကနေပြီးတော့မှရိုက်ကူးရပါဖြစ်ပါတယ်ဒီနေ့အဖြစ်ဒီ iPhone ရဲ့အခု video စနစ်က Blackmagic camera ရဲ့ Blackmagic grade color grading စနစ်ကိုလည်းမှီသွားတဲ့ footage video camera system ဖြစ်တဲ့အတွက်ပြောမှဆိုရင်ဒီ iPhone 15 series မှာဓာတ်ပုံတက်ဆိုင် video ရောပို့ပြီးတော့မှ improve ဖြစ်လာတဲ့ feature လို့ပြောလို့ရပါတယ် Videography မှာအရေးကြီးတဲ့ကိုယ့်ရဲ့ video footage ရဲ့ image stabilization ကိုဒီလိုမျိုးဖုန်းတွေမှာအရင်တော့ mobile gimbal တွေအသုံးပြုပြီးတော့မှရိုက်မှာပဲကိုယ့်ရဲ့ video က stabilize ဖြစ်မှာဖြစ်ပါတယ်အခု iPhone 15 Pro Max မှာတော့အဲ့လိုမျိုးဒီလိုမျိုး gimbal မလိုတော့ဘဲနဲ့ရိုက်ချင်တယ်ဆိုရင် setting camera မှာရှိတဲ့ record video နေရာမှာ enhance stabilization ဆိုတဲ့နေရာလေးကို on ပေးတာနဲ့အခုလိုမျိုးလက်နဲ့ကန်ပြီးတော့ရိုက်မယ်ဆိုတာနဲ့ကိုဒီလိုမျိုး stabilizer နဲ့ရိုက်သလောက်နီးပါးကိုရသွားမှာဖြစ်ပါတယ်ကျွန်တော်စမ်းသပ်ပြီးတော့မှ auto ထွက်ပြီးတော့ in1 နဲ့ main ကိုမှာ hyperlapse တွေသို့မဟုတ် time lapse တွေရိုက်တဲ့ချိန်ကျရင်ဒီလိုမျိုးလက်နဲ့ကန်ပြီးတော့မှ 3D နဲ့ထုတ်ထားတဲ့ဒီ case တွေကိုထည့်ပြီးရိုက်ထားတာဖြစ်ပါတယ်အဲ့လိုရိုက်တာဒီ gimbal တွေနဲ့ရိုက်ကူးတာနဲ့မချလုံးဝကို stabilize ဖြစ်တာကိုတွေ့ရပါတယ်ပုံမှန် video footage တွေကို low mode တွေနဲ့ရိုက်တယ်ဆိုရင်လည်းလုံးဝ pixel ကလမ်းမလျှောက်ဘဲနဲ့ ninja watch လျှောက်တဲ့ချိန်ကျရင်လည်းဒီလိုမျိုး gimbal mobile stabilizer နဲ့ရိုက်တဲ့နေပါတိုင်းကို footage ကထွက်တာကိုတွေ့ရပါတယ်အဲ့ဒီအတွက်ဒီလိုမျိုး iPhone 15 Pro Max ရဲ့ videography မှာဒီ gimbal တွေမပါဘဲနဲ့ရိုက်ကူးမယ်ဆိုရင်လည်းရိုက်ကူးလို့ရပြီဖြစ်ပါတယ်ဗီဒီယိုအနေနဲ့အမြင့်ဆုံးစွမ်းဆောင်နိုင်မှုက 4K 60 frame per second HD အနေနဲ့ဆိုရင်တော့240 frame per second ထိရိုက်လို့ရမှာဖြစ်ပါတယ်ဒီနေရာမှာကိုက low mode နဲ့ရိုက်မယ်ဆိုရင်တော့ setting camera ထဲမှာရှိတဲ့ format နေရာမှာ Apple ProRes ဆိုတာလေးကိုဖွင့်ပေးရမှာဖြစ်ပါတယ်အဲဒီလိုဖွင့်ပြီးဆိုတာနဲ့ ProRes encoding နေရာမှာကိုယ့်ရဲ့ video ကို low mode နဲ့ရိုက်မှာလား HDR နဲ့ရိုက်မှာလား standard dynamic range လို့ခေါ်တဲ့ SDR mode format နဲ့ရိုက်မှာလားဆိုပြီးရွေးလို့ရပါတယ်ဒီအမြင့်ဆုံး feature ဖြစ်တဲ့ low mode နဲ့ feature နဲ့ရိုက်မယ်ဆိုရင်တော့
24 frame per second သို့မဟုတ်30 frame per second ကိုတော့ကိုယ့်ရဲ့ phone internal memory ထဲမှာတိုက်ရိုက်ရိုက်ကူးလို့ရမှာဖြစ်ပါတယ်လောမုတ်ကမှ60 frame per second iPhone 15 Pro Max ရဲ့အမြင့်ဆုံးစွမ်းဆောင်နိုင်တဲ့ video format ကိုရိုက်ကူးမယ်ဆိုရင်တော့ HDR နဲ့ SSD နဲ့ထပ်ပြီးတော့ရိုက်မှပဲဒီလောမုတ်ကို4K 60 frame per second ရိုက်လို့ရမှာဖြစ်ပါတယ်လောလောဆယ်ကတော့အခုမြင်တွေ့ရတဲ့ပုံကတော့ကျွန်တော် 3D print ထုတ်ပြီးတော့မှ set up လုပ်ထားတဲ့ video ရိုက်မဲ့ gear တွေကိုရိုက်ကူးမယ်ဆိုရင်ရုပ်လို့ရတဲ့ပုံစံလေး format set လေးဖြစ်ပါတယ်ကိုယ့်ရဲ့ iPhone HDR နဲ့ SSD ကိုတော့ timeline ring နဲ့ထည့်ပြီးတော့မှ message ring adapter ကတ်ပြီးတော့မှ iPhone တော့မှကတ်ပြီးတော့အခုလိုမျိုးကန်ပြီးရိုက်မယ်ဆိုရင်အခုကျွန်တော်ရှေ့ပိုင်းမှာတင်ထားတဲ့ video တွေကလို့ footage တွေကိုကောင်းကောင်းမွန်ရိုက်ကူးသွားနိုင်မှာဖြစ်ပါတယ် iPhone 15 Pro Max ရဲ့ camera feature လေးအကြောင်းအထူးချုပ်လေးကိုသဘောကျနေတဲ့လိမ့်မယ်ထင်ပါတယ် iPhone Videography နဲ့ပတ်သက်တဲ့အသေးစိတ်အကြောင်းလည်းကျွန်တော်တက်ပြုလုပ်ပေးဖို့မှာဖြစ်ပါတယ်အခုလိုကျွန်တော်ရဲ့နေ့ပြန်နဲ့ပတ်သက်တဲ့ video တွေကိုကြိုက်နေတဲ့ဆိုရင် Dr.Mac YouTube channel line subscribe ပြုလုပ်ပေးထားပါ Dr.Mac manly.com နဲ့ဝင်ရောက်ကြည့်ပြီးတော့ကျွန်တော်တို့အခုလိုမျိုး Dr.Mac ကတင်ထားတဲ့နေ့ပြန်နဲ့ပတ်သက်တဲ့ sound bar တွေရော video ရောကြည့်လို့ရမှာဖြစ်ပါတယ်ကျွန်တော် Dr.Mac ကရောင်းချတဲ့ product တွေရောလည်းဝင်ရောက်ကြည့်ပြီးတော့အားပေးလို့ရပါတယ် Dr.Mac Android နဲ့ iOS application တွေကိုလည်း download ဆွဲထားမယ်ဆိုရင်တော့အခုလိုမျိုးကျွန်တော်တို့ video တွေရောနေ့ပြန် product တွေရောကြည့်အောင်ကြည့်လို့ရမှာဖြစ်ပါတယ်အားကြည့်ရှုပေးတော့အားလုံးကျေးဇူးတင်ပါတယ်